ဒီမူစကူတူကတော့အဲကျွန်တော်ထင်တာတော့အဲသူများတွေပြောနေတာမြင်တာမော်ကူးနေတဲ့အချိန်မှာတဲ့ဟာဘူလီနဲ့စပူနဲ့ကဝင်းဆိုလာပဲအဲ့လောက်ပါပဲဒါပေမဲ့အဲ့မူစကူတူကတော့အကုန်လုံးကကြိုက်မယ်ထင်ကျွန်တော်ကတော့အရင်ဖွင့်မဆိုတော့ပါဘူးဖွင့်ဆိုရင်လည်း तू ကဒီအမောင်နဲ့ကမထွက်တော့ဘူးလေသူဖွင့်ဆိုရင်လည်း Telegram နဲ့ကမထွက်တော့ဘူးဟုတ်တယ်မလားအဲ့တော့မဖွင့်ဆိုတော့ပါဘူးဒီဥစ္စာကတော့မရိုက်ဖြစ်ပါဘူးဒါမျိုးတွေကြတော့ကျွန်တော်ထင်ပါတယ်ဒါတွေကဟိုကြာကြာကြကြမခံနဲ့ဟိုပြောရရင်တော့အတုံးတုံးနေလို့ကျွန်တော်တို့ထင်တယ်လေအဲတောင်းပြခဲ့ရင်တော့ကျွန်တော်တို့ကဟိုဓာကြီးတွေကိုတွားပြီးတော့ main တင်ပြီးတော့တွားရရင်လည်းအဆင်မပြေဘူးဟိုဒီဥစ္စာအမောင်နဲ့ရိုက်မှရမယ်အမှန်တော့ကျွန်တော်မနက်ကနေနဲ့အိရာထားနောက်ကြတယ်နောက်ကြတယ်ကျွန်တော်ဒါကြည့်လိုက်တဲ့အချိန်မှာ line မှာတော်ကြနေမူစကူတူကပါတယ်ပေါ့ဒါဘာတွေလဲပေါ့အဲတခုခုဆိုဆက်စုတတ်တဲ့လူတွေအကျင့်တော့အာဘာဟုလားဟုတ်လားတခါလဲဖြေသွားမူစကူတူဆိုကျွန်တော်ရိုက်လိုက်တာအမရောဆိုအောက်ကထွက်လာတော့အဲအကြမ်းမှသာပါလားပေါ့တော်သေးတာကိုတိလိုက်ရတယ်နှုတ်မပွဲပွဲနောက်ကြအောင်ယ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 ောင်ဆွေဆွေညာလို့ပြင်းနေပြန်ပေါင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 ်နေနေရင်အစင်ကပါချွတ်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 ဟောမပြောင်းလို့ပြင်းနေချွတ်ယောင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 ်ဥယျာဉ်ကမှမစုံရရှောင်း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 ပြင်းပြောင်းပေါင်းနေချိန်ကိုရှောင်းပေါင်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 စက်ပြေပေါင်းချင်ပြီးသွားတော့ချွတ်ချွတ်ချွတ်အဲဇာရိတာကျွန်တော်အရန်ပြောရမှာပေါ့နော်ဒီကြောညာအတူလေးဟောကြောညာအတူတော်ဖြစ်တယ်ဒီတီဇာလေးကိုကြည့်ကြရဲကျွန်တော်အရန်ကိုကျွန်တော်ရင်ခုန်ပြီးတော့ကျွန်တော်ကိုယ်တိုင်အရန်ကြည့်ကျင်တဲ့ကားလေးဖြစ်ပါတယ်ပြီးတော့ဒီကားမှာပါတဲ့အတ္တတွေအားလုံးကကွဲထွက်နေတဲ့ character တွေဖြစ်နေတယ်ပေါ့အဲ့ဒီတော့ကျွန်တော် respect ပေးပါတယ်ဒါကြောင့်မလဲကျွန်တော်လာအားပေးတာဟုတ်ကဲ့ character ထဲမှာတော့အကုန်လုံးက character တွေအကုန်လုံးစီးမျောရရလို့မြင်ပါတယ်ခင်ဗျကျွန်တော်တို့ဟိုကိုဘုံဆိုရင်လဲဒါမတူညီတဲ့ character ကိုမြင်ရတယ်ပြောရတော့ကျွန်တော်ဟိုပြောရတော့ကိုမျိုးကျော်ကြီးပေါ့ကိုမျိုးကျော်ကြီးကတော့လုံးဝကျွတ်စင်ကြီးပါပဲခင်ဗျာဟုတ်ကဲ့အားလုံးဟိုတော်ရရလို့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့အကုန်လုံးကပုံစံတွေကွဲထွက်နေတာပေါ့ဟုတ်အဲအဲ့ဒါကျွန်တော် share ပေါ့နော် share ကိုင်တာပါခင်ဗျာဟုတ်အဲ့ဒါထိတ်ရိုက်ဖို့မဟုတ်ရိုက်ပြီးသွားပြီခင်ဗျာပြဖို့ပဲကြံတော့တယ်ခင်ဗျာဟုတ်ကဲ့ဒါဟိုပြောရရင်တော့ကျွန်တော် channel တွေမှာပြမှာမဟုတ်ပါဘူးကျွန်တော်ရဲ့ page မှာပဲကျွန်တော် online series အနေနဲ့ပေါ့နော် online series ဆိုပေမဲ့ကျွန်တော်တေချာကြကြနာနာလေးလုပ်ထားပါတယ်တပုံကအစပေါ့နော် photo studio နဲ့တေချာရိုက်တယ်ပြီးတော့ဒီရိုက်ကွေးမှာတုံးတဲ့ lighting ပါညာပေါ့နော်ပါတဲ့ဥစ္စာတွေတော့ကျွန်တော်လုံးဝပြပြတင်းတင်းနဲ့ကျွန်တော်ရိုက်ထားပါတယ်ခင်ဗျာဟုတ်အဲအဲ့ဒီအပိုင်းကကျွန်တော်မတင်တာခင်ဗျာအဲဘာကြောင့်လဲဆိုတော့ဟိုပြောရရင်တော့ပေါ့နော်ဟိုကိုလဲလုတ်တာတော့လုံနေတာပဲသို့တော်လဲတစ်ဖက်မှာလဲလုံနေကြတဲ့လူအများကြီးရှိတယ်အဲ့ထဲမှာမှဟိုကျွန်တော်တို့ကဒီဥစ္စာကိုချမပြလဲကျွန်တော်ဒီဘလောက်ထိဟိုကျွန်တော်ရဲ့ဒီပတ်ဝန်းကျင်မှာကျွန်တော်ဘလောက်ကူညီဘူးတယ်ဘလောက်ထိယနေ့ချိန်ထိလဲကျွန်တော်ဘလို့လုတ်ပေးနေတယ်ဆိုတာသိတဲ့လူတွေသိတယ်ဒီအကြောင်းအရာတွေကကျွန်တော်ကအရင်ကလဲရှင်းပြကြရလဲမလို့တော့လို့ထင်တယ်အဲ့တော့ကျွန်တော်တို့ကဟိုတင်မယ်ဆိုရင်တော့မှကျွန်တော်အကြောင်းအရာတစ်ခုပေါ့နော်ဆိုပါဆိုအရင်ဒုက္ခရောက်နေတဲ့ family တစ်ခုကိုကျွန်တော်မြင်တွေ့ခဲ့ရင်ကျွန်တော်ဒါမျိုးဆိုကျွန်တော်ပို့ပြီးအားပေးပြီးတင်ကောင်းတင်ပေးပါလိမ့်မယ်။ပုံမှန်တိုင်းကတော့အခုလက်ရှိမှာဆိုရင်ပုံမှန်တိုင်းအဖိုးဖွားတွေအဲဈေးရောက်နေတယ်အဲဒုက္ခရောက်နေတယ်မြင်ကြတယ်တွေ့ကြတယ်တချို့တွေတွေ့ကြတယ်တန်းကြတယ်ဒါတွေကဟိုအကြောင်းထက်လို့သူများတွေလည်းလုတ်ပေးနေတာညားတော့ကျွန်တော်တို့ကကြတော့ဒါလိုက်ပြီးတော့လုတ်မပြပြတော့တာပေါ့ဟုတ်တင်လည်းတင်မပြပြတော့တာပေါ့ဟုတ်ကဲ့အဲ့ဒါကတော့အရင်ကြီးတော့ဟိုကျွန်တော်တို့ရှင်းမပြပြတော့ဘူးဘာကြောင့်လဲဆိုတော့ဟိုကိုလုံနေတာကိုကိုပံဝင်ခြင်းလည်းသိတယ်ကိုကိုယ်တိုင်လည်းသိတယ်ပြီးတော့ဟိုဒီဥစ္စာကြီးတင်ပြောရင်တော့ဒါကိုအမြန်တင်နေပြီးတော့ဟိုတန်းရှင်းရှာတယ်လို့လည်းကျွန်တော်တို့ထင်ကြမှာလဲဆိုတဲ့အဲဒီအတွက်လဲဒါကျွန်တော်ဖြည့်ရှင်းတာမဟုတ်ဒီအတွက်လဲကျွန်တော်အားကြောင့်လို့အရင်ကကျွန်တော်မတင်ပြတော့တာဟိုကိုလှုပ်ရှားရှိတာလို့လှုပ်ပေးလိုက်တယ်ယနေ့ချိန်ကြီးတော့ယနေ့ချိန်ကြီးကျွန်တော်ဟိုမှတ်မိသေးတယ်လွန်ခဲ့တဲ့နှစ်နှစ်ကျော်လောက်ဖြစ်မဲ့တင်တယ်ဟိုအဲ့ကလေးဆိုယနေ့ချိန်ကြီးကျွန်တော်စောင့်ရှောက်ပေးနေရအောင်ပါဘောနော်ဒါလေးဆိုကျွန်တော်တင်မပေးပြတာဟိုစိုးအပေါက်မှာပါတယ်ကလေးလေးအဲ့ကလေးဆိုယနေ့ချိန်ကြီးကျွန်တော်အဲလုတ်ပေးနေတော့မယ်ပေါ့နော်ပြီးတော့အခြားသောအဖိုးဘွားနှစ်ဦးသုံးရှိပါတယ်အဲလုတ်ပေးပြပါတယ်မတင်ပြတော့ဘူးပေါ့ဟုတ်ကဲ့အဲ့အပန်းကတော့ကျွန်တော်ငွေတွေကမရှိတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟိုဒီ donation နဲ့ကျွန်တော်တို့ရဲ့အလုံးနဲ့ကမဆိုင်ဘူးလို့ထင်တယ် donation ဘိုင်းမှာသွားတဲ့ဥစ္စာတက်ဒီကျွန်တော်တို့အလုံးဘိုင်းမှာသွားတဲ့ဥစ္စာတက်အဲအားပေးတဲ့သူတွေကလည်းအဲ donation ကို
ဟိုကြည့်ပြီးတော့ဗောဗျာ။အော် तू ကလူတန်းလေးလုံနေတာပဲဆိုသူ့အားပေးကြတဲ့လူတွေရှိကောင်းရှိတယ်။သို့တော့ဟိုကျွန်တော်အပိုင်းမှာသွားကြတဲ့ဥစ္စာတော်တော်များများကြတယ်။တချို့တွေကကျွန်တော်တို့ရဲ့ creation mind တွေကိုသဘောကျတဲ့လူတွေရှိတယ်။အဲတချို့ကြတော့လည်းတကယ်အားပေးနေတဲ့လူတွေရှိတယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကဒီ donation နဲ့ကျွန်တော်ရဲ့ဒီဟိုပြောရရင်အလုံးနဲ့ကိုကျွန်တော်မရောစေခြင်းမရောစေခြင်းလို့ကိုလုံးစရာရှိတာလူပေးစရာရှိတာလူပေးတာတွေဆိုခုနောက်ပိုင်းအားကြောင့်တိတ်မတင်ပြတော့တာ။ဟုတ်ကဲ့။မိုးစက်နဲ့မင်းင်းနဲ့ဟိုဟာမိုးစက်နဲ့မင်းင်းနဲ့ပြီးတော့ဟိုဟာလည်းပါတယ်။ Mac Amazon လည်းပါတယ်ခင်ဗျ။ဟုတ်ကဲ့။ဟိုအလွဲကဘာမှတော့တောင်းတောင်းတိတ်မရှိပါဘူးအဓိကတော့မင်းင်းကိုကျွန်တော်အလုံးလုပ်တာကျွန်တော်နဲ့မင်းင်းနဲ့ပထမဦးဆုံးစုံတွဲမှုလို့လည်းပြောလို့ရတယ်လိုက်လွင်တာမဟုတ်ကျွန်တော်လိုက်လွင်တာလည်းမဟုတ်ကျွန်တော်ကြော်ညာပါရိုက်တယ်ကြော်ညာရောရိုက်တယ်ဆိုတော့ဟိုအတွေ့အကြုံတစ်ခုကျွန်တော်ပြောရတယ်အများကြီးဖန်တီးပစ်တယ်ပေါ့အဲ့မှာသူနဲ့ကျွန်တော်နဲ့အရင်စားတဲ့ခန်းတွေပါတယ်ပေါ့အဲကျွန်တော်အစားစားမူစကူဒူးတာမဟုတ်ဘူးနော်စားတာကိုပြောတာဒီစားဟိုဟုတ်တယ်ဟိုကလည်းအစားတော့ကိုအတိတ်ပဲဖွဲ့နေမှာအဲမင်းင်းနဲ့ကျွန်တော်အဲ့လိုအစားတော့ခန်းတွေအများကြီးစားရတဲ့ဟာတွေအားတွေအားရပါစားအားတွေအမှတ်တရပါအဲ့တော့ကျွန်တော်တို့အဲ့ live ကိုဝင်ကြည့်ရင်တော့သိရတယ်မယ် live ထဲမှာဘာတွေလဲမသိဘူးပြောကြနှစ်အောင်လုံး तू ကလဲတလွဲတွေပြောကိုကလဲတလွဲတွေတလွဲတွေဆိုတော့ तू ကလဲခွီကိုကလဲခွီပေါ့အခွီလေးတွေပြောကြပါအဲ့အဲ့တော့အဲ့နေ့ညအတော်ကကျွန်တော်လုံးဝမှတ်မှန်ရရပါဟုတ်ကဲ့ तू မင်းကခုနကပြောလို့ तू ကဟိုဟာပေါ့ तू ကအပ်ဒိတ်အရန်ဖြစ်တဲ့အမျိုးသမီးတယောက်လို့မြင်ပါတယ်အဲ तू အပ်ဒိတ်ဖြစ်တဲ့အတွက်ကိုဒါ तू အဲ့ trend တွေကို तू မြင်အောင် live နေတယ်ပေါ့ပြောရအောင်အားကြောင့်မလို့ကျွန်တော်သူ့ကိုတတိထားမိတာဖြစ်မယ်အဲစတင်ရောသူအဲ့လို light တွေပါတယ်မှာသူအဲ့လိုဈေးရောင်းတာပါညာသူပုံစံတစ်မျိုးလေးဖြစ်နေတယ်အဲ့ဒါကျွန်တော်စတင်တတိထားမိပြီးတော့ကျွန်တော်နဲ့ကိုပညာနဲ့ပမာဦးဆုံးပေါ့နော်ကိုပညာနဲ့ကျွန်တော်ပမာဆုံးရိုက်တဲ့ကြော်ညာရှိတယ်ဟိုတိုင်းကြော်ညာပေါ့တိုင်းနဲ့ကျွန်တော်တို့ဟိုဟာပေါ့တနက်ပြစ်ဂိမ်းကြော်ညာပေါ့တနက်ပြစ်ဂိမ်းဆိုဟိုလိုလောင်းတာဂိမ်းပုံနော်တနက်ပြစ်ဂိမ်းကြော်ညာအဲ့ကြော်ညာကိုပညာနဲ့ရိုက်တော့ကိုပညာကိုကျွန်တော်နောက်တယ်တိုင်းတော့ကမှရေးကြီးဆုံးကတွင်းအားကွာအဲ့မှန်မင်းကိုကျွန်တော်ပို့ပြီးတော့အော်ကိုတတိထားမိပြီပို့ပြီးတော့အားပေးရတာပေါ့နော်ဟုတ်ကဲ့အရန်ဟိုပြောရအောင်အလုပ်ပေါ်ကို respect ရှိတယ်ပြီးတော့အလုပ်ပေါ်အရန်လေးစားတဲ့အမျိုးသမီးတစ်ယောက်လို့မြင်မိပါတယ်အဲကျွန်တော်ဟိုဘက်မှာခုနပြောခဲ့သလိုပဲအဲတော့မနက်ဖြန်လို့လာမယ့်နေ့ဆိုရင်တော့ဒီနေ့ညမှာ तू live လွှင့်နေတယ် live လွှင့်ပြီးတော့နောက်နေ့မနက်ကျတော့ तू လင်းအစိုးရစီးလာတယ်ကျွန်တော်စီဘိတ်ကိုရောက်လာတယ်ဘိတ်ကိုရောက်တော့ तू ကြော်ညာတန်းရိုက်တယ်ရိုက်ပြီးတော့အမညကျတော့ live လွှင့်နေတယ်လိုက်လွင်ပြီးတော့နောက်နေ့မနေ့လေရင်စီးပြန်သွားတယ်ကျွန်တော်ဟိုတယ်မှာ17လောက်12လောက်နိုးတော့သူရန်ကုန်မှာလိုက်ထလွင်တယ်အဲ့အလုတ်လောက်တာအရန်ကိုပြောရရင်တော့အလုတ်ပေါ်ကိုတကယ်ကိုကျိုးစားတဲ့အမျိုးသမီးတယောက်လိုမျိုးပါဟုတ်မင်းကဝါသနာပါတယ်ဗျအဓိကမင်းကအချိန်မပေးနိုင်ဘူးဖြစ်နေတာလို့ကျွန်တော်မြင်နေပေါ့နော်ခုဒါဒီဥစ္စာရိုက်တာတော့မှကျွန်တော်ကပွင့်လင်းပြောရရင်မင်းတို့မိုက်အမီတန်တို့အားတဲ့ရက်ကိုကျွန်တော်အလေးပေးပြီးကျွန်တော်လုပ်ပေးလိုက်တာဟုတ်ကျွန်တော်မအားတဲ့ရက်တော့ကျွန်တော်ရိုက်ကူးကြီးတွေပါတယ်ကျွန်တော်ရက်ရွှေ့ပြလိုက်တယ်မင်းင်းတို့မိုက်အမီတန်တို့တို့ကဟိုပြောရင်တော့မင်းင်းဆိုအရန်အလုပ်များတာ哦နေတိုင်းနီးနီးတို့လိုက်တယ်လိုက်ကိုတော့တစ်ခုတည်းမဟုတ်နှစ်ခုသုံးခုတွေအဲ့လိုလောက်တာ哦တနေ့ကအဲ့တော့သူ့အဓိကထားပြီးတော့သူအားမဲ့ရက်ကလေးနဲ့ကျွန်တော်ရိုက်ပေးရဆိုတော့ဇလန်းနေပါတယ်ကိုကျွန်တော်တို့ကဂျွိုင်းမို့ဖိတ်ခေါ်ရင်တော့မှသူ့မှာအချိန်တော်တော်ပေးဖို့သူစဉ်းစားမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ကျွန်တော်လက်ရှိကျွန်တော်အခုရုပ်ရှင်ကားကြီးတွေလည်းရိုက်နေပါပြီကျွန်တော်အခုဇလန်းတွေလည်းရိုက်နေပါတယ်ခင်ဗျာအခုပြီးတော့လက်ရှိလည်းကြော်ညာလေးတွေလည်းကျွန်တော်ဟိုဒါကတော့ကျွန်တော်ပုံမှန်ပေါ့နော်ရိုက်ကူးတဲ့ဥစ္စာလေးတွေရိုက်နေပါတယ်ခင်ဗျာဆိုတော့ဟိုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ရဲ့အမှုပညာလှုပ်ဆောင်မှုတွေမှာလည်းအမားရင်းနေရှိခဲ့ရင်လည်းဝေဖန်ထောက်ပြပေးပါအဲကျွန်တော်တို့အချိန်ညာနေပေးခြင်းလည်းကျွန်တော်ရဲ့မိုးဆက်ပေးမိုးဆက် official ပေးမှာလာပြီးတော့အချိန်ညာပေးလို့ရပါတယ်ခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်